ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်26ရက်17လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတက္ကရာဒိဋ္ဌိခွာရေးတရားတော်ဘုရားဓမ္မတွေသစ္စာကိုနားလည်မှုရှေ့ထားရမယ်ဝိပဿနာအလုပ်တပည့်တို့ထွက်ရလန်းကြီးမကြီးကိုကြောင်တန်းစွာသွားပါတော့မယ်လို့ဆိုလို့ရှိရင်သစ္စာကိုသုတ္တမယဉာဏ်နဲ့သိဖို့အရေးကြီးဝိပဿနာအလုပ်လုပ်တော့မယ်ဆိုလို့ရှိရင်ဖြင့်ဘုန်းကြီးတို့ဓမ္မတွေဘာသိဖို့အရေးကြီးသစ္စာသိဖို့အရေးကြီးနော်ကောင်းပြီဒီသစ္စာတင့်နံပါသိဖို့အရေးကြီးပြီးဒီကလာသစ္စာသိပြီးဒီကာလနေုံနဲ့လေသစ္စာဆိုတဲ့အမှန်ထိတ်တန်းကြပြီးဒီကာလနေတော့သစ္စာသိခြင်းနှစ်နံပါဆိုတဲ့အကြောင်းကိုလေဒကာဓမ္မတွေဝေဖန်ရလေဦးမယ်သစ္စာသိကြတော့ကိုတဲ့ပရိစ္ဆသမုပ္ပါကိုဒကာဓမ္မတွေခန္ဓာပရိစ္ဆသမုပ္ပါယခုဖြစ်စေခန္ဓာပရိစ္ဆသမုပ္ပါဒါကိုသိမှလည်းသစ္စာသိမယ်မှန်ပါဗျာခန္ဓာပရိစ္ဆသမုပ္ပါမသိရင်လည်းမှန်ပါဗျာဒါပြန်သစ္စာသိခြင်းလို့ရှိရင်ခန္ဓာပရိစ္ဆသမုပ္ပါကိုရှေ့ထားသိပါအောင်မှန်ပါဗျာအဲ့ဒီခန္ဓာပရိစ္ဆသမုပ္ပါကိုရှေ့ထားသိမှသာလျှင်တက္ကရာဒိဋ္ဌိကခန္ဓာပရိစ္ဆသမုပ္ပါထဲမှာအောင်းနေတာဖြစ်နေတော့ခန္ဓာပရိစ္ဆသမုပ္ပါကိုသိမှတက္ကရာဒိဋ္ဌိကပြုတ်ပါဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေအရေးကြီးဆုံးအချက်ကိုပြန်ဆရာဘုန်းကြီးပြောဖို့လို့အောက်မရပါဘူး။မှန်ပါဗျာ။တက္ကရာဒိဋ္ဌိဖြုတ်ရလိမ့်မယ်ဆိုတာတင့်တယ်ဗျ။မှန်ပါဗျာ။သူ့ဖြုတ်ရှင်လို့ရှင်ပရိစ္ဆေသမုပ္ပါနားလည်ရမယ်ဆိုတာကတင့်တယ်ဗျာ။ပရိစ္ဆေသမုပ္ပါနားလည်မှသစ္စာသိမယ်။မှန်ပါဗျာ။သစ္စာသိမှသံသရာပြတ်ခြင်းပဲ။မှန်ပါဗျာ။ဩတော်တော်ရေးကြည့်ပါလားဆိုတာပေါ်လာ။မှန်ပါဗျာ။ဓမ္မတို့ဘယ်ရောက်ရောက်အခုအစီအစဉ်တိုင်းအခုအစီအစဉ်တိုင်းကြိုးစားမှသာလျှင်တဲ့ဘုန်းကြီးတို့ဓမ္မတွေဒီလိုရခီအမြန်ကြီးရောက်မယ်ဆိုတာမှတ်ရတယ်မှန်ပါဗျာတက္ကရာရီဖြုတ်ခြင်းရင်ပရိစ္ဆေသမုပ္ပါသိရမှန်ပါဗျာပရိစ္ဆေသမုပ္ပါသိမှသစ္စာသိမယ်မှန်ပါဗျာသစ္စာသိမှသံဃာပြတ်မယ်ဆိုတော့ဘုရားခင်ဂုရမေကြီးကတော့ဟောလိုက်ကြတယ်မင်းတို့သစ္စာမရှိကိုသံသရာရှိကြတယ်ကွာ။နားလေးရှိခဲ့တယ်မင်းတို့လည်းရှိတယ်ဥမဲ့ဆိုတာလမ်းဆုံးဟောတာပါ။မှန်ပါဘူး။သင်္ကေဘုန်းကြီးတို့ဓမ္မတွေသိမှုကဝိပဿနာအလုပ်ကိုလုပ်တော့မယ်ဆိုတော့သစ္စာဆိုင်အောင်လုပ်ရတဲ့အလုပ်ဖြစ်နေတော့သစ္စာမသိခင်ရှိဥစွာတက္ကရာရီဖြုတ်ရ။မှန်ပါဘူး။တက္ကရာရီကဘယ်ပေါ်မှာစွဲမိကပ်ပြီးဒီကလာနေပါလိမ့်မလို့ဆိုတော့ခန္ဓာပရိစ္ဆေသမုပ္ပါပေါ်မှာစွဲမိကပ်ပါဘုရားခန္ဓာပရိစ္ဆေသမုပ္ပါပေါ်မှာစွဲမိပြီးဒီကလာတက္ကရာရီကကတ်တော့ပရိစ္ဆေသမုပ္ပါသိလိုက်ပြီနဲ့ပြင်နေတဲ့တက္ကရာရီကပြုတ်ပါတယ်ဘုရားအဲ့ဒီတက္ကရာရီပြုတ်တော့မှပရိစ္ဆေသမုပ္ပါဟာဘာသစ္စာတွေလဲလို့ပြုံကြီးကြည့်လိုက်တဲ့ခါကျမှဧဝမေတ္တသကေဝလသဒုက္ခခန္ဓာသဆိုတဲ့ဒုက္ခအစုကြီးဆိုတဲ့သစ္စာပေါ်လာမှန်ပါဗျာအဲ့ဒီဒုက္ခအစုကြီးသစ္စာပေါ်လာတော့မှဘုရားကျွဲတို့အဲဥလဘုရုကဩနောက်ဒုက္ခသစ္စာကြီးဒုက္ခခန္ဓာကြီးလာရင်ဖြင့်တို့ဒီကားလို့ရှင်ဖြင့်မတော်တော့ပါလားဆိုတဲ့ဉာဏ်ပေါ်ပေါက်ပါမှန်ပါဗျာဒါကြောင့်ရှိဥစွာတက္ကရာရီခွာရမယ်မှန်ပါဗျာခွာခြင်းပါသိအောင်လုပ်ရမယ်မှန်ပါဗျာခန္ဓာပရိစ္ဆေသမုပ္ပါသိအောင်လုပ်ရမယ်မှန်ပါဗျာခန္ဓာပရိစ္ဆေသမုပ္ပါသိမှသာလျှင်သစ္စာကိုသိမှာသစ္စာသိမှသံသရာဤဒုက္ခတွေကိုမလိုခြင်းမရခြင်းနဲ့မဉဏ်ပေါ်မယ်မှန်ပါဗျာဒါဖြင့်တဲ့ဒကာသစ်တို့အော်ဒီနေ့ဆရာဘုန်းကြီးစချင်းပြောတဲ့အရေးဟာဖြင့်သံဃာဖြတ်လန်းမှာဖြင့်အရေးကြီးဆုံးအချက်ဖြစ်နေပါဘောလားဆိုတာသေချာမှတ်ပါဘုရားဘယ်လိုပဲဒကာဓမ္မတွေကအနိစ္စရင်းမြင်တယ်ဒုက္ခရင်းမြင်တယ်အနတ္တရင်းမြင်တယ်လို့ဆိုညာတော်လဲသက္ကာယကိုဆရာဘုန်းကြီးကဖြုတ်မပေးဒကာဓမ္မတွေညာထဲမှာလဲသုတ္တမေယညာနဲ့
မပြုတ်သေးလို့ရှင်ဝိပဿနာအထုတ်များတော့လေတက္ကရာဒိဋ္ဌိအပင်ခံလို့ဒကာသေးမဲ့ဖို့မဆိုင်နိုင်ဘူးတဲ့သဘောကြ။ဒါပြန်တက္ကရာဖြုတ်မပေးတဲ့ဆရာနဲ့တွေ့ပြီးကလည်းရောက်လာလို့ရှင်ရှုခဲ့မှတ်ခဲ့ဆိုယုံနဲ့ဖြင့်အချိန်သာကြာ၍လိုရာခီးမပေါက်ပေဘူးဒါဖြင့်ရှေးဥစွာတရားဓမ္မတွေဘာဖြုတ်ပေးရမလဲသက္ကာယဒိဋ္ဌိဖြုတ်ပေးရမယ်နော်အဲသက္ကာယဒိဋ္ဌိဆိုတာကတရားဓမ္မတို့တန်တော်ကာယောသက္ကာယောဆိုတဲ့အတိုင်းတန်တော်ပရမထာဖြင့်သင်္ချာရတဲ့ကာယောကိုဒီသက္ကာယောပရမထာဖြင့်သင်္ချာရတဲ့ကိုသက္ကာယေဒိဋ္ဌိသက္ကာယဒိဋ္ဌိပရမထာဖြင့်သင်္ချာရှိတာကိုနာနောက်စာခြင်းမယ်ပရမတ်ဓာအပြန်ခဏလေးပေါ်လာရင်တော့ပရမတ်တွေပေါ့ဗျာအဲ့ဒါငါနောက်စာခြင်းရင်သက္ကာယဒိဋ္ဌိလို့မှတ်လိုက်ပါမှန်ပါဗျာပရိစ္ဆေသမုပ္ပါဒီပေါ်နေတာကိုငါနောက်စာခြင်းနေရင်မှန်ပါဗျာကဲဒါဖြင့်သက္ကာယဒိဋ္ဌိကိုဩပရိစ္ဆေသမုပ္ပါဒီပေါ်နေတာကိုအကြောင်းနဲ့အကျိုးတွေဆက်နေတာကိုငါနောက်စာခြင်းနေလို့ရှိရင်သက္ကာယဒိဋ္ဌိပဲအဲ့ဒီသက္ကာရီမြုပ်ပဲနဲ့တကောင်းပရိစ္ဆေသမုပ္ပါဒေသနာတော်ကြီးကိုဖြစ်ပြီးပြတဲ့အိဋ္ဌာတွေပဲဖြစ်ပြီးပြတဲ့အိဋ္ဌာတွေပဲလို့တခါကျော်တော်ဦးလာဘူးလို့အပေါင်းရှင်ညာတော်လည်းဒိဋ္ဌိအပင်ခံနေလို့မညာမဝင်နိုင်ပါဘူးမှန်ပါဗျာမိစ္ဆာဒိဋ္ဌိခံနေလို့တမာဒိဋ္ဌိဝင်ခွင့်မရပါဘူးမှန်ပါဗျာဒါကြောင့်ဘုရားရှင်ကိုရမေကြီးကအင်္ဂုတ္တပါဠိတော်ကြီးမှာဒေါဝနသုတ်ဆိုပြီးဒေါဝနဆိုတာအန်တဲ့သုတ်ပေါ့ဗျာသက္ကာယဒိဋ္ဌိရှိတဲ့ဥပဒနာရှုနေတမာဒိဋ္ဌိကထွက်ပြေးနေတာပဲဘယ်တော့မှတမာဒိဋ္ဌိမဲ့ခင်မရနိုင်ဘူးကွာအဲ့ဒါတမာဒိဋ္ဌိမဲ့ခင်ရောက်လာမှဇာလင်ရသက္ကာယဒိဋ္ဌိကအံထွက်တယ်ကွာဒီလိုဟောထားတဲ့ပါဠိတော်တွေကသင်္ချာမြင်သာဖြစ်ပြီးဒီကရနေတော့ကြောင့်အာလုံးတရားနာလာကြတဲ့ဒကာဓမ္မတွေဥပဒနာမလုံးပြီသက္ကာယဒိဋ္ဌိအရင်ဖြုတ်မှုအရေးကြီးတယ်ဆိုတာအကြီးအကျယ်ဆုံးဖြတ်ချက်ချပါဘုရားဘုရားဥပဒနာမလုပ်ခင်ပါလို့ရမလားသက္ကာယဒိဋ္ဌိဖြုတ်မဲ့ကြံကြံတော့လေခန္ဓာပရိစ္ဆေပေါ်လာတာမသိပြန်လည်းမဖြုတ်တတ်ပါဘူးဒါဖြင့်ခန္ဓာပရိစ္ဆေသမုပ္ပါပေါ်လာတာသိမှသာလည်းသက္ကာယဒိဋ္ဌိကပြုတ်တယ်ကဲဒါဖြင့်ခန္ဓာပရိစ္ဆေသမုပ္ပါပြောကြပါစို့သက္ကာယဒိဋ္ဌိထုတ်အောင်ရှင်းကခန္ဓာဝကဇံယုတ်ပါဠိတော်မှာအနုရာဒယဟန်လေးဆိုတာရှိတယ်သူအနိစ္စဒုက္ခအနတ္တတွေလှလှကြီးတကသိမြင်နော်မှန်ပါဗျာတကကျွဲ့မြင်နော်မြင်ပါဘူးမြင်မြင်ရတော့မိုင်းညာဖွညာမရအောင်မှန်ပါဗျာဘယ်နဲ့ရောမိုင်းညာဖွညာမရပါလိမ့်မလို့ဆိုလို့ရှိရင်ဖြင့်သူစိတ်ထဲမှာအဲသတ္တဝါသိလို့ရှိရင်ဖြင့်ဖြစ်သေးသလားမဖြစ်သေးမဖြစ်တော့ဘူးလားဆိုတော့ပတ္တဝဟုသောဒိဋ္ဌိတန်မြတ်ဟူသောဝိသိကိစ္စဒါတွေကရှိနေတော့ဖြစ်ပြည့်စင်မြင်냐တော့လေသူမညာမရချာမှန်ပါဗျာဘုရားလက်ထက်ကဘုရားလက်ထက်ကနော်ပြီးတော့သာဏမထေရတဲ့မောင်ရံဆိုတဲ့သာဏမထေရဖြစ်ပြည့်တယ်သူကုန်မြင်တယ်အနိစ္စဖြစ်တယ်ကုန်မြင်냐တော့လေတက္ကရာဒိဋ္ဌိကကျမ်းတယ်ကျမ်းနေတော့သူရှုကြည့်တယ်ရှုကြည့်တဲ့အခါဒုက္ခကသိငြိမ်းတဲ့နိဗ္ဗာန်မြင်ကုန်မြင်ဘူးဘာကျမ်းနေလို့ပါလဲသက္ကာယဒိဋ္ဌိကျမ်းနေတယ်ဆိုတာသဘောကျဩဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေဆရာသမားတွေကအမျိုးမျိုးဘုံဘောဟောကြပြောကြညာတော့လဲအစဉ်လေးကြိုက်ဦးမှလည်းကောင်းပါတယ်ဘယ်လိုပါလဲအစဉ်မပါဘဲနဲ့ရောက်လာလှုပ်ခဲလှုပ်ခဲရောက်လာလုံးဝလုံးဝလို့ဆိုလို့ရှိရင်တကယ်ကျွယ်ကိုကျွန်းနေလိမ့်မနော်မှန်ပါပါကိုကျွန်းနေပါဆိုရင်ရပါတယ်ဆိုတာလည်းယခုပေါ်ပြောပါပြီမှန်ပါပါရှင်နုရာရသည်အနိစ္စဒုက္ခအနတ္တမြင်ပါရသနဲ့ဒိဋ္ဌိဝိသိကိစ္စကိုညာတပရိညာနဲ့ပြုတ်မထားလို့မမရဖုံမရဖြစ်ရခြင်းမှန်ပါပါရှင်သန္ဓရီတရားဓမ္မတို့အနိစ္စဒုက္ခအနတ္တမြင်ပါရသနဲ့နိဗ္ဗာန်မရောက်နိုင်တာဒိဋ္ဌိဤဟူသောတရားကခံပြီးဒီကရနေတဲ့အတွက်မရတာ။ဒါဖြင့်ဖြစ်ပြနေသဒုက္ခအနတ္တမြင်မှုတဲ့တင်းနံပါအရေးကြီးတာဒိဋ္ဌိခွာဘူးလို့မှတ်လိုက်ပါ။တင်းနံပါဒကာဓမ္မတို့ဘာခွာရမလဲ။ဒိဋ္ဌိခွာပါဘုရား။ဒိဋ္ဌိခွာတော့
ခန္ဓာပရိစ္ဆသမုပ္ပါဒ်သိမှသွားနိုင်တယ်မှန်ပါပါခန္ဓာပရိစ္ဆသမုပ္ပါဒ်မသိရင်လည်းမှန်ပါပါဒိဋ္ဌိမခွာနိုင်ဘူးဆိုတာမှတ်ထားပါဒိဋ္ဌိမခွာဘဲနဲ့အာထုတ်တဲ့ဝိပဿနာဖြင့်မဉ္ဇဉ်ဖွဉ္ဇဉ်ဘယ်တော့မှမရဘဲနဲ့ဒိဋ္ဌိဝိရိယကိစ္စကတားပါလိမ့်မယ်ဆိုတဲ့ဥစ္စာတကားကျွဲပတ်တာမှန်ပါပါဒါကြောင့်ဘုန်းကြီးတို့ဓမ္မတွေကလျာဏမိတ်္တဆိုတဲ့ဆရာကောင်းတဲ့ဖြင့်ပေါင်းပြအောင်ပေါင်းပြပါဆိုတဲ့ဥစ္စာအချိန်ဒီအလကားကုန်ပြီးဒီကရသွားမှစိုးလို့ပါပါဗျာ။ဒါကြေကြောက်ဆံပေါင်းကောင်းပါဗျာ။ကြောက်ဆံမှန်ကောင်းပါလေဝိပဿနာရှိဝိပဿနာရှိဆိုတာအင်းဖြစ်တဲ့ရှုကွာမေတ္တနာနှိစ္စနဲ့အင်းနှိစ္စသာရှိတာပဲဒုက္ခသာရှိတာပဲအနတ္တသာရှိတာပဲအဲ့ဒါလေးတွေမြင်အောင်ရှုရဆိုတော့လည်းမပြီးသေးဘူး။မှန်ပါဗျာ။မပြီးသေးဘူးလေရှုပါရဲ့ကံနဲ့သူရရလားမရပါဘူးအမှုရတာမရဘူးသံဃာမရဘူးယမကမရဘူးဘာတွေကြောင့်တော့လို့မေးတဲ့ခါကျတော့ဘုဒ္ဓိဋ္ဌိဝိသေကိစ္စဆိုတာတွေကအပင်သဘောနဲ့ခန္ဓာကိုယ်နဲ့အမှုပြရသဘောနဲ့တိတ်နေတဲ့တွေ့တဲ့လုတ်တော့လုတ်ပါရဲ့မရပဲဖြစ်မှန်ပါဘူးဒါကြောင့်ဘုန်းကြီးတို့ဓမ္မတွေမှာတစ်တစ်နေရာထားနဲ့နဲ့နေရာသာသုံးသုံးနေရာသာမှသာရင်တို့တို့ဒီကနာစီစဉ်ကြိုက်ကြလို့အလုစံမှလည်းဒီတိုင်းတစ်သက္ကာရတိဖြုတ်အောင်နှစ်ခန္ဓာပရိစ္ဆေမှုကသိရသုံးဒုက္ခသစ္စာရဲ့လို့သိရမယ်လေးဓမ္မကလည်းမဉ္ဇဉ်ဆိုတဲ့ဥစ္စာသည်ဒုက္ခသစ္စာကြီးမှပိုင်းခြားခြင်းနဲ့မဉ္ဇဉ်ပေါ်နိုင်တယ်မမဉ္ဇဉ်ပေါ်နိုင်မှာပေါ်နိုင်ပါဘူးဒါကြောင့်တရားဓမ္မတွေအရေးကြီးစွာပဲပြောပါတယ်တဏ္ဏဘသက္ကာတိခွာရအောင်နိဏ္ဏဘကပရိစ္ဆန္ဒပရိစ္ဆသမုပ္ပါသိရအောင်သုံးကဒုက္ခသစ္စာသိရအဲဒီဒုက္ခသစ္စာခန္ဓာကြီးကဒုက္ခသစ္စာကြီးပါလားလို့ပိုင်ပိုင်နေနေသိမှလေးနံပါမဉ္ဇဏ်ပေါ်မယ်နမယံပေါ်နိုင်မှာပေါ်နိုင်ပါဘူးဒါဖြင့်တစ်ကဘာလို့ရမလဲနှစ်ကဘာသိရမလဲသုံးကဘာသိရမလဲအဲလေးကဒုက္ခသစ္စာသိပြီးမှမဉ္ဇဏ်ပေါ်နိုင်တယ်ရှင်းညဒါဖြင့်အားလုံးတရားဓမ္မတရားနာတယ်ဆိုတာဒီကိုယ်ရေးလို့မှိုက်ဆံတရားနာတာသူများရေးလားကိုယ်ရေးလားကိုယ်ရေးပါဗျာကိုယ်ရေးကိုဆိုတာဘာပါလိမ့်လို့လို့မေးတဲ့ခါကျဒီရေဒီဘွားလိုက်သုတေမနေသေးလုံးလို့ရှင်းဖြင့်ဒုက္ခငြိမ်းတဲ့နိဗ္ဗာန်ရောက်ချင်လို့ပါဘုရားဆိုပြီးနာကြအထုတ်ကြတာပဲမှန်ပါဗျာအဲ့ဒါကိုယ်ရေးပုံလားဗျာမှန်ပါဗျာကိုယ်ရေးကိုအလုစင်တဲ့နှစ်သုံးလေးกินလို့လဲကိုယ်ရေးပြီးပါပြီးပါဗျာဒါကြောင့်လာဘူးလို့တခါကျွေးတုပ်ပြီးသားပုဂ္ဂိုလ်ကတော့ညာနဲ့တုပ်ပြီးသားပုဂ္ဂိုလ်ကိုဖြုတ်ဖို့မလိုပါဘူးဖြစ်ဖြစ်ရှိုံပါပဲအခုဆွဲပြီးဒီကလာတရားဓမ္မတွေနောက်ပိုင်းကနေပြီးဒီကလာခုပယ်ပြောနေတဲ့အသေးပဲကအခုမှတရားနာသစ်တွေတရားထုတ်မယ်လို့ရည်ရွယ်ချက်ရှိတဲ့ပုဂ္ဂိုလ်တွေအတွက်တရားသစ်ပြောရမှာဒီမှာတရားသစ်တွေလို့ဆွဲနေမင်းနဲ့ငါကျော်လို့လာဘူးလို့လို့ကြတော့အေးမလုံးလိုက်တော့မလုံးလိုက်တော့ဒိဋ္ဌိမင်းတို့ဒီကအထူးဖြုံနေကြတိမှုနဲ့ဖြုံနေကြမလို့ဘူးကကျင့်မှုနဲ့သာဖြုံလိုက်တော့ဟေးလို့ဟောရင်ပါပဲအဲ့ဒီထဲမှာမှချွန်းချက်ရှိတဲ့ဒကာဓမ္မတွေအတွက်ဆိုတော့ဟာဒိဋ္ဌိအရင်ဖြုတ်ပါဦးဟုတ်လားမှန်ပါပါဘုရားဒိဋ္ဌိဖြုတ်ခြင်းလို့ရှင်လည်းဘာနာလဲအောင်ရင်သိရမှာခန္ဓာပရိစ္ဆေသမုပ္ပါစာပရိစ္ဆေသမုပ္ပါမဟုတ်ပါဘူးဘာသိရမှာခန္ဓာပရိစ္ဆေသမုပ္ပါဆိုရင်လက်ရှိခန္ဓာကြီးခုပေါ်နေတဲ့ပရိစ္ဆေသမုပ္ပါအဲ့ဒါသိမှာအဲ့ဒါသိတယ်မှာဒုက္ခခန္ဓာသာသမုဒယဟောတိဆိုတဲ့ဒုက္ခစုကြီးဒုက္ခသစ္စာပေါ်လာအဲ့ဒီဒုက္ခသစ္စာလို့သိတော့မှတို့ဒီဒုက္ခငြိမ်းရင်တဲ့အလုတ်လုံးမှာပဲဆိုတော့မဉ္ဇဏ်ဒီသိပြီးသားပုဂ္ဂိုလ်မှာမဉ္ဇဏ်ကဒုက္ခသစ္စာကိုပိုင်မိုင်နိုင်နိုင်ပိုင်ရှားလို့အောင်မြင်ခြင်းလို့ရောက်ပါတယ်ဒါကြောင့်အားလုံးတရားနာကြတဲ့ဃာရမတွေယနေ့အစကပြန်ပြီးဒီကလာဟောနေတယ်ဆိုတာမှတ်လိုက်ရမှာဘာပြန်ဟောနေပါ့။ကဲဒါဖြင့်ဘုရားဓမ္မရည်ဒီပုံစံကိုလည်းကြည့်ကြတာပေါ့။တင်းနာမှာဘာလို့ရမလဲ။ခွာရ။ကဲသက္ကာရည်ဒီခွာတော့မယ်ဘုရားဓမ္မတို့။ဘုရားဓမ္မတို့သာနာသက္ကာရည်ဒီခွာတော့မယ်ဆိုလို့ရှိရင်ခန္ဓာပရိစ္ဆေသမုပ္ပါဒ်နားမလဲရင်မခွာနိုင်ဘူး။ကဲခန္ဓာပရိစ္ဆေသမုပ္ပါဒ်ပြကြစု။မွေးရတဲ့ပရိစ္ဆေသမုပ္ပါဒ်ကိုမဆိုးပါဘူး။
ယခုတရားပွဲထဲမှာပေါ်တဲ့ပရိစ္ဆသမုပ္ပါခန္ဓာပရိစ္ဆသမုပ္ပါယခုကနာပေါ်လာတဲ့ပရိစ္ဆသမုပ္ပါကိုအေးစကြီးလိုပါတယ်လို့ကုလဘုံမှတ်လိုက်ဆုံးမှန်ပါပါဘာကြောင့်လဲဆိုတော့အတိတ်ကိုရှုနေလို့လဲချုပ်ပြီးသားဖြစ်လို့မဉ္ဇဉ်ဖွဉ္ဇဉ်မရနိုင်ပါဘူးအနာကမရောက်သေးတဲ့ရှုလို့လဲမဉ္ဇဉ်ဖွဉ္ဇဉ်ကမရနိုင်ဘူးပြစ္ဆုတ်ပံခန္ဓာပရိစ္ဆသမုပ္ပါကိုရှုရမှတာလင်ဒိဋ္ဌိကွာပြီးမဉ္ဇဉ်ဖွဉ္ဇဉ်ရနိုင်တယ်ဒါကြောင့်ယခုဖြစ်စေခန္ဓာပရိစ္ဆသမုပ္ပါကိုအေးစကြီးပြတော့မယ်ဆိုတာတရားဓမ္မတွေလေးလေးစားစားနဲ့ပုံစံကြည့်ပြီးမှတ်ကြပါဘုရားလေးလေးစားစားနဲ့ပုံစံကြည့်ပြီးမှတ်ကြပါလို့သူ့ပဲတိုက်တွန်းနေတယ်ဆိုတာသဘောပါလားဘုရားကောင်းပြီဒါနဲ့ကြည့်ကြကြည့်ကြတရားဓမ္မတွေလေကိုကိုကိုတန်တာမှာပဲကိုမြက်ကိုမြက်လုံးနဲ့ဟုတ်လားကိုကြီးမျက်နှာအရှင်းနေအဲသမိုင်းနဲ့ဘုံတွေသားရဲ့ခြူဘုံညိုဘုံတွေကိုကိုယ့်မျက်လုံးလေးနဲ့ကိုကြည့်တာပေါ့ဒါကမျက်လုံးပေါ့ဒါကုတ်ခန္ဓာကုတ်ခန္ဓာအရှင်းကိုကိုယ့်မျက်လုံးနဲ့ကိုကြည့်လိုက်ပါမျက်လုံးဆိုတော့ရုပ်မျက်လုံးပေါ့ဗျာအဲဒီကိုယ့်မျက်လုံးရုပ်မျက်လုံးနဲ့ကြည့်လိုက်တဲ့အခါကျလို့ရှင်ဖြင့်ရုပ်မျက်လုံးအကြည့်တတ်နဲ့ကုတ်ခန္ဓာဖြူနေကြောင်းကြဆိုတဲ့အရှင်းနဲ့ဒါကြတဲ့တဲ့ပေးလိုက်ပါတဲ့ပေးလိုက်တဲ့ခါကြတဲ့ခါကြတော့မှမြင်စိတ်ကလေးဆိုတာပေါ်လာဒကာဓမ္မတို့ကိုယ်ခန္ဓာကိုကြည့်လိုက်တော့ဘာလေးပေါ်လာအဲကိုယ့်မျက်လုံးနဲ့ကိုယ်ကန္နာရှိတဲ့ဖြူနေကြောင်းကြားဆင်းနေနဲ့တဲ့လိုက်တဲ့ခါကြတော့ဩငါဖြူတယ်ငံမဲတယ်ဆိုတဲ့ဥစ္စာလေးဟာပေါ်မလားဒီမြင်စိတ်ကလေးပေါ်မလားပေါ်ပါဘူးကောင်းပြီဒါဖြင့်ရသတို့ကစဉ်းစားရဒီမြင်စိတ်ကလေးတွေကားလို့ဆိုလို့ရှိရင်ယုံတစ်ခုတိုက်ဆိုင်တာနဲ့နံတစ်ခုပေါ်တာပဲယုံတစ်ခုတိုက်တာနဲ့ဟာမျက်လုံးယုံဟောခန္ဓာကိုယ်ထဲမှာရှိတဲ့ဖြူရမဲတယ်ဆိုတဲ့အရှင်းပေါ့ဗျာအဲ့ဒီအရှင်းနဲ့မျက်လုံးယုံမျက်လုံးနဲ့ယုံအရှင်းနဲ့တိုက်လိုက်တဲ့အခါကျတော့လူရင်မဟုတ်တဲ့အတွက်လူရှင်ဖြစ်တဲ့အတွက်မြင်စိတ်ကလေးပေါ်လာဒီမြင်စိတ်ကလေးကအကြောင်းပဲတစ်ခုတိုက်ဆိုင်ပြီးပေါ်ပါလိမ့်မလဲလို့ယခုကဲခတ်ပါအကြောင်းတစ်ခုတိုက်ဆိုင်လို့ပေါ်လာပါဘယ်လိုကြောင့်ပါလဲမျက်လုံးရုပ်ကဆင်းယူပါရင်တိုက်ဆိုင်လို့ပေါ်လာတယ်အင်းဒါဖြင့်ဒီနှစ်ခုကအကြောင်းပေါ်ဗျာအလဲပေါ်လာတာလေးကအင်းဒါဖြင့်ဒီလိုလေးဆိုလိုက်သူကဖြစ်ကြောင်းကနှစ်ခုဖြစ်ကျိုးတစ်ခုဖြစ်ကြောင်းကဖြစ်ကျိုးကဒါသေချာမှတ်ပါဒါသေချာမှတ်ပါဒကာဓမ္မတို့မျိုးလုံးလေးမြင်တိုင်းမြင်တိုင်းမိမျိုးလုံးလေးကမြင်တိုင်းမြင်တိုင်းဩဒါအကြောင်းတစ်ခုကြောင့်အကျိုးတစ်ခုမြင်စိတ်ပေါ်တာပဲလို့မှတ်တယ်ဘုရားမှတ်လိုက်တော့အဲ့ဒီမှာတက္ကရာရိသီဒါကိုယ်ခန္ဓာပရိစ္ဆသမုပ္ပါဆိုတဲ့ဥစ္စာဒီမှာအကြောင်းတစ်ခုကြောင့်အကျိုးတစ်ခုဖြစ်တော့အကြောင်းတစ်ခုကပရိစ္ဆသမုပ္ပါရှင်းမလဲအကျိုးတစ်ခုကပရိစ္ဆသမုပ္ပန္နာအကြောင်းတစ်ခုကအကျိုးတစ်ခုကအဲပရိစ္ဆသမုပ္ပတ်နဲ့ပရိစ္ဆသမုပ္ပန္နာနဲ့လည်းခွဲမှတ်လိုက်ပါဦးရှင်းမလဲအကြောင်းတစ်ခုကဘာလဲဗျာဟေးအကျိုးတစ်ခုကဟောဒါဖြင့်ဒကာသေတို့ဒကာကျွယ်တို့ဦးလာကုတို့အဲအကြောင်းနဲ့ကျိုးပါလားသိကြပါလားသိပါဘူးအကြောင်းနဲ့ခုနဲ့ကျိုးတစ်ခုပေါ်လာပါလားလို့သိပြီနော်ဆိုကြတော့သိတဲ့ပုဂ္ဂိုလ်တွေကြတော့အဲငါလာတာပဲဆိုတာနာမြင်တယ်ဆိုတဲ့ဥစ္စာလေးကလာသေးရဲ့ဟောအကြောင်းနဲ့ခုကြောင့်ကျိုးတစ်ခုဖြစ်တာပဲနမောတေဒါလေးကနာမြင်တာပဲနာပြူတယ်နာညိုတယ်ဆိုတာနာမြင်ပါပဲဆိုတော့ပရိစ္ဆသမုပ္ပန္နပရိစ္ဆသမုပ္ပါကြောင့်ဖြစ်တဲ့ပရိစ္ဆသမုပ္ပန္နဝါကြောင့်တစ်ခုကြောင့်ဖြစ်တဲ့အကျိုးတစ်ခုကိုဒကာသစ်တို့ကညာထဲမှာမရောက်တဲ့တွေ့ပဲငါမြင်ငါချောသားပဲငါလှသားပဲငါရုပ်ဆိုးလာပြီဆိုတော့မြင်စိတ်ကလေးကိုငါဆွဲဆွဲတယ်ဒီမှာတက္ကရာတစ်ခုဝင်လာရှင်းမလားရှင်းပါဒါခန္ဓာပရိစ္ဆသမုပ္ပန္နောခန္ဓာပရိစ္ဆသမုပ္ပါသိလို့ခုဘာပြုတ်သွားပါလိမ့်မြင်စိတ်ကလေးပေါ်လိုက်သက္ကာရိတိမပြုတ်ဘူးလားကောင်းပြီဒါဖြင့်မြင်စိတ်ကလေးပေါ်လာတာကိုသိလိုက်ခြင်း
ရှင်းခါတော့ငါတော့တရားကျွဲတို့ဥလားဘုရုကနတ်ကငါကြည့်ငါမြင်တာပေါ့ကွာငါကောင်းမှမဟုတ်ပဲဆိုတော့မြင်စိတ်ကိုငါရယ်လို့မထင်ဘူးလားဟုတ်ပါဘူးအဲ့တော့ပရမတ္ထအပြင်ထင်ရှားရှိတဲ့မြင်စိတ်ကလေးကိုငါရယ်လို့စွဲလိုက်တာစွဲတဲ့ခါကျတော့ဒီမျိုးလုံးလေးကအခုမြင်တဲ့ခါမြင်တယ်မမြင်တဲ့ခါတင်္ဒရာတွေဖုံးသွားတဲ့ခါမမြင်ဘူးဆိုတော့ငါချက်တာပဲရှင်းတော့ငါမြင်တယ်ထင်နေတော့ဒါတွေကတင်္ဒရာဖုံးလို့အဲမျက်စိယောဂါကပ်ရောက်လာလို့ရှိတဲ့အခါငါတော့ခက်ပြီဒကာဓမ္မငကုကငါမြင်တယ်ထင်သားလို့ငါခက်တာလားငကုကငါမြင်တယ်မထင်ငါခက်တာလားနိုင်မဩဒါဖြင့်ဒီနေရာမှာသက်္ကာရိရှိတဲ့ပုဂ္ဂိုလ်များသည်ဒုက္ခပရိဒီဝဒုက္ခသောမနသာလာရတ္တနော်ဩမျိုးလုံးလေးအကြောင်းမြင်ရတဲ့အခါကျတော့ငါတော့ဖြင့်ဒီဘဝလူပြေရှုံးပြီအင်းမျိုးလုံးပြသွားတာနဲ့လေငါလူပြေရှုံးပြီဆိုတော့ငါရောပြီဒီကရာလူပြေရှုံးလိုက်မရှုံးလိုက်ဘူးအဲ့ဒါဘယ်နဲ့ကြောင့်ဒီဒုက္ခပရိဒီဝတွေလာပါလိမ့်မလို့ငါလူပြေရှုံးပြီဆိုတော့ဒုက္ခတွေပေါ့ဗျာဆိုရင်တဲ့သဘောကြောင်းရတဲ့သဘောတွေလာတာမဟုတ်လားဒါဖြင့်ဒီဒုက္ခပရိဒီဝတွေဘယ်နဲ့ကြောင့်လာပါလိမ့်မလို့လို့မေးတော့ငကောတော့ကပရိစ္ဆသမုပ္ပါဒ်အကြောင်းနှစ်ခုကြောင့်အကျိုးတစ်ခုဖြစ်တာကိုငါဆွဲထားလို့ယခုတော့ပြန်ငါကိုကျွန်းနေပြီမှန်ပါဗျာတဲကြောက်စရာကောင်းပါဘုရားဒကာဓမ္မတို့ငကောကဘာဖြစ်လို့အခုသောကပရိဒီဝါလိုက်ပါလိမ့်မှန်ပါဗျာငကောကငါဆွဲထားမှန်ပါဗျာဩဒါဖြင့်မျိုးလုံးနဲ့ပတ်သက်ဒီကရာချုံးမဲ့ကြဒီကရာကြုတ်တော့ဖြင့်ဒီဓမ္မဘုန်းနဲ့ဒီသာသမီတွေနဲ့ကိုဒီမျိုးလုံးကကျုပ်ကဒုက္ခရောက်ပြီဒီမျိုးလုံးကနေဖြင့်ကျုပ်ဖြင့်ကိုယ်ကျွန်းနေတော့တာပဲဆိုယူကနောက်ခံတဲ့လာရတ္တာတွေသောကပရိဒီဝလာရတွေဟာဒကာကျဲစဉ်းစားမိဗလားငကောကမျက်လုံးပါဆွဲတာငါဆွဲတာဒီမျက်လုံးလေးကငါချင်းနေတော့အင်းဒီမျက်လုံးလေးကဒင်းသလားဖုံးယောဂဟုကအန္တရေကရခြေသမားတွေကလက်လျှော့ဒီလိုဖြစ်သွားတော့ခွန်းကငါချင်းနေတဲ့ပုဂ္ဂိုလ်မှာတဲ့ဒကာဓမ္မတို့ပဲစဉ်းစားပါတော့ကျုပ်တော့ကိုကျွန်းနေပြီဘယ်နဲ့ပြောကြရုပ်တော်ကိုယ်ကျွနေပြီတဲ့ဘယ်နဲ့ကြောင့်ကိုယ်ကျွနေတာတော့ပြောစမ်းပါဦးတဲ့မဲတဲ့ခါကျတော့ကျုပ်ဆိုတာနဲ့ငါဆိုတာနဲ့မထူးဘောဗျာမှန်ပါဗျာအဲကျုပ်ကိုယ်ကျွနေပြီလို့ကိုယ်ကျွနေပြီဆိုတော့ဆိုရင်လုံးနေမလာဘူးလားမှန်ပါဗျာအဲဆိုရင်လုံးလာတယ်ဆိုရင်ဖြင့်တောကပရိဒေဝရင်နေရေးကြလာမယ်ဆိုတော့လည်းဧကံဘောဗျာကိုယ်ရှင်ရင်စိတ်ရှင်ရင်ဆိုတော့ကာယကဒုက္ခခြေသီးကဒုက္ခတွေရောမှန်ပါဗျာအဲဥပါယသဆိုတော့ပြင်းစွာစိတ်တန်းချုံးဝေးချလာတာတွေရောမှန်ပါဗျာအဲဒါကသိဒီဟာတွေဘယ်နဲ့ကြောင်လာပါလိမ့်မတော့လို့နေတော့မှဘယ်လိုဖြေကြပါမလဲမှန်ပါဗျာဩငါကိုယ်တော့ကပရိစ္ဆသမုပ္ပါဒတရားကိုပရိစ္ဆသမုပ္ပန္နတရားအကြောင်းတစ်ခုကြောင့်ဖြစ်တဲ့အကျိုးတစ်ခုတရားကိုငါရဲ့လို့ဝင်ပြီးဒီကလာသက္ကာရိခိဒီဥတော့ငါတော့ဝင်ပြီးဒီကလာမြန်စိတ်ကိုငါရဲ့လို့အတင်းရံပြီးဆွဲလိုက်တဲ့ဒိဋ္ဌုပါဒံကဆွဲထားလိုက်တဲ့တွေ့တဲ့ဖြတ်ဆိုဒီမျိုးလုံးလေးကကြောက်ပြက်သွားတယ်ပျက်စီးသွားတယ်ယောဂရရသွားတယ်တင်္ကလာဖုံးသွားတယ်ဆိုဖြင့်ငါခက်တော်တာပဲဆိုတာလာရမလာရဘူးလားအင်းတရားဓမ္မကဘယ်နဲ့ကြောင့်လာပါလိမ့်ညာနဂူကပရိစ္ဆသမုပ္ပန္နတရားနားမလဲအကြောင်းတစ်ခုကြောင့်အကျိုးတစ်ခုဖြစ်တာရောနားမလဲတော့ဒါငါဆွဲထားလိုက်ငါတော့ဖြင့်ပို့ကြည့်နေတယ်ဒီမျိုးလုံးပဲရှိပြီးနေတယ်ငါပဲရှိကြည့်နေတယ်ဒီငါပဲရှိတယ်ပို့ကြည့်နေတယ်လည်းငါပဲရှိတယ်အထက်ကောင်းတဲ့ချောတဲ့အဲအတ္တနေပါတယ်မပါဘူးပို့ပြတ်ဒီပါတယ်မပါဘူးချိပြတ်ဒီပါတယ်မပါဘူးဆိုတော့လည်းငါပဲကြည့်ရတာယခုတော့ဖြင့်ငါတော့ကိုကျွန်းနေပြီမျက်လုံးကအကြောင်းမြင်ညို့ဘူးကိုကျွန်းနေပြီဆိုတော့သောကမလာဘူးပရိဒေဝရောအဲဒုက္ခရောအဲဒေါမနသာဥပါယသပြင်းစွာပင်မမှုကြီးရောအဲဘယ်နဲ့ကြောင့်လာပါလိမ့်မတော်လို့လက်သေးရှာတကားသိဩနှစ်ကွာငါမဟုတ်တာငါလောက်တာတာကိုနှစ်ကွာသင်္ခါကြည်သာမှာသက်ခုံစပရိစ္ဆာယူပိစပရိစ္ဆာသက်ခုဝိညာဏံဆိုတဲ့မြင်စိတ်ပေါ်လာပါမှန်ပါဗျာ
အဲ့ဒီမြင်တဲ့ကလေးကိုသူကနေကဘယ်နဲ့ဆွဲတာငါမြင်တယ်ဒါငါပဲဘုရားဖြင့်ဒီမျိုးလုံးကနေရာမကြတဲ့ငါကိုယ်ကျွန်းနေပါဘောလားဒီကိုယ်ကျွန်းနေပါဘောလားဆိုတော့ဒုက္ခပရိဒိဝဒုက္ခဒေါမနကတွေဟာစဉ်းစားတာကြည့်ကြပါတော့တရားဓမ္မတွေတက္ကရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်မှဖြစ်ရပါတယ်ငါကအစွဲလွဲတဲ့ပုဂ္ဂိုလ်မှမြင်စိတ်ကငါထင်တဲ့ပုဂ္ဂိုလ်မှအဲ့ဒါကြောင့်ပရိစ္ဆသမုပ္ပါမသိရင်သက်ကာယကမပြုတ်ပါဘူးပရိစ္ဆသမုပ္ပါဆိုတဲ့အကျိုးတရားအကြောင်းနဲ့အကျိုးမသိလို့ရှင်ဒကာသက်ပါတဲ့သက်ကာယမပြုတ်လို့ရှင်ဖြင့်ဒုက္ခပရိဒိဝဒုက္ခဒေါမနစတွေလာရမလားအဲ့ဒီဒုက္ခပရိဒိဝဒုက္ခဒေါမနစတွေနဲ့လာပြီဆိုမှဖြင့်တဲ့အဝိဇ္ဇာကတော့မပါဘူးမင်းတော်ပြောဒုက္ခပရိဒိဝဒုက္ခဒေါမနသဆရာမတိသောပုဂ္ဂိုလ်ရိဖြစ်တာဖြစ်လေတော့ကြောင့်အဝိဇ္ဇာကလာအဝိဇ္ဇာကလာတော့အဝိဇ္ဇာပြစ်เสียသင်္ခါရပြစ်เสียဟောသံဃာတပတ်ပတ်သွားတယ်နောက်ပရိဒိနေတဲ့စီရောက်သွားတယ်ဩရေဓမ္မတဲ့ဒီလက်တွေကြောင်းရင်းရှာလိုက်တာယခုဘဝမှာလည်းဒုက္ခပရိဒိဝနဲ့သေတော့လည်းပရိဒိရိဒုက္ခနဲ့လာပြန်တယ်သေပြီးပြီရှားမယ်ပရိဒိရိဒုက္ခလာရတာဩဘယ်နဲ့ကြောင့်လာပါလိမ့်မလဲတွေးတဲ့ခါကျတော့မှလက်ပဲအရင်ကြရရှားတော့ခန္ဓာပရိစ္ဆသမုပ္ပါနားမလဲလို့ဒိဋ္ဌိကကပ်ပြီးကာလနေသောကြောင့်ဒုက္ခပရိဒိဝဒုက္ခဒေါမနသာလာရတာအဲ့ဒါလာသောကြောင့်အဝိဇ္ဇာတွေပေါ်ပြီးသင်္ခါရတွေပေါ်လာပြန်တယ်ဆိုတော့တန်တရာပတ်မတော်ဘူးဘာမဖြုတ်လို့ပါလိမ့်မလို့ဒါကြောင့်ဒီနေ့တရားနာတဲ့ဒကာဓမ္မတွေဩတို့ဆရာဘုန်းကြီးပြစ္ဆုတ်ပံပရိစ္ဆသမုပ္ပါအရင်ကြကြသက်ကာယဖြုတ်ပေးနေပါလားဆိုပြီးတာဒကာဓမ္မတို့လေးစားစွာနဲ့နာကြဒကာကျွဲတို့အားလုံးဥလဘုသူခန္ဓာပရိစ္ဆသမုပ္ပါနားမလဲသက်ကာယပြုတ်ကုန်ပြုတ်ပြုတ်ပါဘုရားပြုတ်ပါဘုရားအဲဒါကြောင့်ညံကြီးကြီးနဲ့နာကြီးကြီးနဲ့ထောင်းနာနာရထောင်းပြီးညံကြီးကြီးနဲ့စဉ်းစားမှသာလဲဩသက္ကာယမပြုတ်ခဲနဲ့ဖြစ်တဲ့ရှုနေလို့ရှိရင်ဖြင့်သက္ကာယတန်းလန်းနဲ့ဗနေမှာပဲမှန်ပါဘုရားသက္ကာယတန်းလန်းနဲ့နေလို့ရှိရင်ဖြင့်ဒီဟာလေးတစ်ခုပြည့်စည်သွားရင်ဒုက္ခပရိဒိဝဒုက္ခဒေါမနသာလာမလားမလားဘူးလားမှန်ပါဘုရားလာရဝိဇ္ဇာသင်္ခါရတွေရောမှန်ပါဘုရားဩဘယ်နဲ့ကြောင့်တဏှာပြတ်တဲ့အနိစ္စဒုက္ခအနတ္တဥပဒနာရှုပါရဲ့သားနဲ့သံသရာကြီးပြန်ဆဲရပါလိမ့်မလဲလို့အမေးထုတ်ခဲ့တော့ဒကာဓမ္မတွေရှင်းပါပြီ။ဘာကြောင့်ပါလိမ့်မလဲ။ဒါကြောင့်သက္ကာယဒိဋ္ဌိမဖြုတ်တဲ့ဝိပဿနာအလုတ်ဘူးသေးဒကာကျွေရေသမန္တလောက်ခရီးမရောက်ဘူးနော်။ဘယ်လိုဆုံးဖြတ်ချက်ချက်ရလဲ။ဒါကြောင့်ဒီဒကာဓမ္မတွေအမမန်ခံပြီးကြလားလာကြတော့ဇာဘုန်းကြီးကလည်းအမတန်တသံတရားလုံးဒုက္ခကိုတပ်ဖြစ်စေတဲ့သက်္ကာယဒိဋ္ဌိတသံတရားလုံးကိုပေးလေသည်မြဒုက္ခပရိဒိဝဒုက္ခဒေါမနသတွေပေးလေသည်မြသက်္ကာယဒိဋ္ဌိကပေးရှင်းသားမလားငါမြင်တယ်ငါပိုးလည်းမြင်တယ်ရှင်းတယ်မြင်တယ်ထဲလည်းမြင်တယ်ယခုတော့ဖြင့်ငါခဲ့ပြီဟောဒုက္ခလားမြင်လာလေးကငါကငါလောက်ထားတာငါလောက်ထားတာမြင်လာလေးကအခုပြည့်စည်သွားတဲ့အခါတင်္ဒလာဖုံးသွားတဲ့အခါကျတော့ငါအိမ်မှာငါဖြင့်ပြောပြောကြမငါဖြင့်ကိုယ်ရှင်နေပြီဟောတကယ်ကခေါင်းဆောင်မှလာပြီမလာသေးဘူးလားဘယ်နဲ့ကြောင့်ဒီသောကပရိဒီဝဒုက္ခဒေါမနသတွေနဲ့အိမ်မပြောစားမွန်ဖြစ်ပြီးကြလားယူနောက်မဖြစ်ရပါလိမ့်မလဲလို့တကယ်ကျွဲစဉ်းစားကြတက္ကရာကြီးစွဲတယ်နကောမြင်စိတ်ကလေးငါထင်တာဘာထင်တာပါလဲမြင်စိတ်ငါထင်တယ်သဘောကျအဲ့တော့ဒီငါလေးပါပြုတ်လိုက်မယ်ဆိုလို့ရှိရင်ဟင်းတဲ့အင်းနကောကလည်းဖြစ်ပြဲအင်းနောက်လာမှာ၄လေအင်းနောက်လာမှာ၄လေဒီလိုဆိုတော့အော်သူဘောနဲ့သူဖြစ်ပြီသူဘောနဲ့သူအဲအကြောင်းချုပ်လို့အကျိုးချုပ်တာပဲအဲအကြောင်းချုပ်လို့အကျိုးချုပ်တာပဲလို့သိနေတဲ့အခါကျလို့ရှင်ဖြင့်ဩအကြောင်းကလည်းဒုက္ခသစ္စာအကျိုးကလည်းဒုက္ခသစ္စာပဲဆိုပြီးကြတော့သိနေတဲ့ပုဂ္ဂိုလ်ကြတော့အလယ်လမ်းလိုက်မိတဲ့တွေ့တဲ့ဒကာဓမ္မတို့ဒုက္ခပရိဒိဝဒုက္ခဒေါမနသာလာပြီမှန်ပါဗျာ
ဒါပြောရဲပရိစ္ဆေသမုပ္ပါနားလဲလို့ဒုက္ခပရိဒီဝဒုက္ခဒေါမနသာချုပ်ပြန်ရှင်းမလားရှင်းပါပရိစ္ဆေသမုပ္ပါနားမလဲလို့ရှင်ဒုက္ခပရိဒီဝဒုက္ခဒေါမနသာချုပ်ပါမချုပ်ပါဘူးအေးဒါကြောင့်တရားမများသေးပါဘူးတရားဓမ္မတို့ယခုခန္ဓာဖြစ်စေပရိစ္ဆေသမုပ္ပါပေါ်မှာတက္ကာယဒိဋ္ဌိချုပ်ပေးနေတယ်မှတ်လိုက်ချင်ပါဘူးသဘောကျရဲ့ဒါဒါဖြင့်ဒီကမျိုးလုံးအချီယုတ်ဒီကအရှင်းဖြူနေကြောင်ကြကိုခန္ဓာပေါ့ဗျာအနှခုတော်လိုက်တဲ့အခါကျတော့ဒကာသစ်တို့ဒကာကျော်တို့ဗာစိတ်ပေါ်သလိုမြင်သိပါပါဟောဒါမြင်သိတော့ငါမဟုတ်ဘူးတော့မြင်သိတတ်တဲ့တော့မြင်သိတတ်တဲ့ငါများပါသေးလားဟောဒါဖြင့်ဒီထဲမှာကမြင်သိထဲမှာကငါမပါလို့ရှင်းဖြင့်ဒိဋ္ဌံတည်းဖတ်တော်ဖတ်တာပြည့်စရာဝေဒနာထဲမှာကငါပါပါမှာဒီဘာသာကြောင့်ဒီဝေဒနာဖြစ်တယ်ဆိုတော့ဒီပရိစ္ဆေသမုပ္ပါကြောင့်ဒီပရိစ္ဆေသမုပ္ပန္နဖြစ်တော်တယ်ဆိုတာသိကြတော့ဝေဒနာတိုင်းနဲ့ငါမပါပြီးတော့ဝေဒနာဖြစ်เสียတဏှာတိုင်းကိုငါပိုင်တဏှာဖြစ်เสียဥပါဒဏ်နဲ့ကိုငါမပါဘူးတဲ့နော်အဲ့တော့ဒါရီကငါမပါဘူးလို့သိထားတော့ဘုရားဓမ္မတွေဒါတရားတွေဟာအကြောင်းကျိုးတွေပဲအကြောင်းနဲ့အကျိုးရှိဘူး။မှန်ပါဗျာ။မင်းမြင်သိကြအောင်အဲခံစားတဲ့သဘောဖြစ်တယ်။ခံစားတဲ့ဝေဒနာမဖြစ်ဘူးလား။ဖြစ်ပါဗျာ။အဲဝေဒနာကြောင့်တဏှာရောဖြစ်ပါဗျာ။မိမိလောက်ထားတာလားအကြောင်းကြောင့်အကျိုးပေါ်နေတာလား။ဖြစ်ပါဗျာ။အဲ့ဒီကြတော့အကြောင်းကျိုးတွေဒါဒီလိုဆက်ပြီးအကြောင်းချုပ်လို့အကျိုးချုပ်တာတွေပဲ။အကြောင်းကျိုးလို့အကျိုးဖြစ်တာတွေဒါဆက်နေတော့တဲ့ဒုက္ခသစ္စာတွေ။ဖြစ်ပါဗျာ။အကြောင်းချုပ်လို့အကျိုးချုပ်တာတွေဒါမြင်ရတော့တာပဲဆိုပြန်တော့လေဒုက္ခချုပ်တာတွေအော်ပရိစ္ဆေသမုပ္ပါနားလည်ပြန်တော့လေဒုက္ခဖြစ်ဒုက္ခချုပ်တာတွေပဲဒုက္ခဖြစ်ဒီနောက်ဒုက္ခအကြောင်းဖြစ်ဒုက္ခချုပ်ဖြစ်အဲဒုက္ခအကြောင်းချုပ်၍ဒုက္ခအကျိုးချုပ်တယ်ခန္ဓာထဲမှာဒါပဲရှိအဲ့လိုသိသားတဲ့အခါကျလို့ရှင်းဖြင့်ငါချားချုပ်လို့ရသေးမရတဲ့အခါကျတော့ဩဒါအကြောင်းဖြစ်လို့ချုပ်ဖြစ်တာပဲလို့ဉာဏ်လေးကစောင့်ကြည့်ဘေးကနေပြီးတော့အကြောင်းချုပ်လို့အကျိုးချုပ်တာပဲလို့ဉာဏ်လေးကစောင့်ကြည့်ဒုက္ခကိုစောင့်ကြည့်တဲ့အခါကျတော့လောကပရိဒေဝလာသေးရဲ့လားဟုတ်ပါဘူးအကြောင်းဖြစ်ချုပ်ဖြစ်နေရှာတာပဲအကြောင်းချုပ်ရဲ့ချုပ်ပါဘူးဒီကဲဆိုသိနေတော့ဩဖြစ်တာနဲ့ချုပ်တာရှိတာပဲလို့မသိကြဘူးချုပ်ပါဘူးအဲ့ဒီကြတော့ဒဇိန်ကိုပြင်ပကနေသေးရမိမိကဒဇိန်ကိုကြည့်နေတယ်လို့ပေါ့ဗျာခန္ဓာကဒဇိန်အဲညာကမိမိထားပါတော့ညာလေးဥရောမိမိကခန္ဓာလေးဥရောဒဇိန်ကြည့်လို့ကြည့်နေတော့ဩဒီပရတော်ဆိုတဲ့အတိုင်းဒဇိန်သဘောအတိုင်းဖြစ်လိုက်ချုပ်လိုက်ဖြစ်လိုက်ချုပ်လိုက်ဖြစ်လိုက်ချုပ်လိုက်နေတာပါလားလို့ညာထဲမှာသင်မလားသင်ပါပါဘုရားသင်လာတဲ့အခါကျလို့ရှင်းဖြင့်အဲအကြောင်းဖြစ်လို့အကျိုးဖြစ်တယ်အကြောင်းချုပ်လို့အကျိုးချုပ်တယ်လို့ညာထဲမှာမြင်လာတော့ဒိဋ္ဌိကပ်သေးရဲ့ပါပါဘုရားအဲခန္ဓာပရိစ္ဆေသမုပ္ပါနားလည်လိုက်တာဘ누구กว่าသွားဒိဋ္ဌိกว่าသွားခန္ဓာပရိစ္ဆေသမုပ္ပါနားလည်လိုက်တာဘာกว่าသွားပါလဲဒိဋ္ဌိกว่าသွားဒိဋ္ဌိกว่าသွားတယ်ဆိုတာရှင်းမလားကောင်းပြီဒါဖြင့်ဒိဋ္ဌိกว่าလို့ရှင်းဖြင့်သောတာပန်ဘာကြောင့်ဒီပါလိမ့်မလဲဆိုတော့ဒိဋ္ဌိกว่าလို့ခင်ဗျာသောတာပန်ဘယ်နှယောက်ဖြစ်ပါလိမ့်မလဲသောတာပန်ဘယ်နှယောက်ဖြစ်ပါလိမ့်နော်အဲ့တော့ဒေဝဆရာများကလည်းအိုးဒိဋ္ဌိกว่าရင်ဝိသေကိစ္စกว่าပြီးသားပါกว่าဆိုတော့အကြောင်းဖြစ်လို့ပါတော့ဆိုတော့ဘယ်လလာပါလိမ့်မလို့ဆိုတဲ့ဝိသေကိစ္စလာသေးတယ်အဲဒါဖြင့်ဒိဋ္ဌိกว่าရင်ဝိသေကိစ္စသေးတယ်ဝိသေကိစ္စထုกว่าရမလို့တော့ပါဘူးရှင်းမလားဒိဋ္ဌိกว่าတာနဲ့ဝိသေကကွာသွားတာပဲတကားသိရှင်းကြအဲ့ဒါကြောင့်ဒဂါရမတို့ဒိဋ္ဌိဖြုတ်ဖို့ရည်သည်အမတန်ရည်ကြီးတဲ့ရည်ဝိပဿနာရှုဖို့ရည်ဟာဒိဋ္ဌိရှင်ပြီးမှရှုရမယ်ရည်ပေါ်ကြဒါဖြင့်ဒိဋ္ဌိခွာမှုနဲ့ဝိပဿနာရှုမှုသိပ္ပုထားမယ်ဒိဋ္ဌိခွာမှုသိတာတကားကျွဲရဝိပဿနာရှုမှုနှစ်ကြရမှာအခုတော့ရောက်လာရှုရဲ့ရှုရဲ့ရှုရဲ့ဆိုတာမျိုးနဲ့တော့
ဩလူသေးတယ်ဆိုတဲ့အိဗေပေါ်လာပေါ်လာဘူးလားဒါနေ့ဒကာဓမ္မတွေစပြီးပြလိုက်တယ်ခန္ဓာပရိစ္ဆေသမုပ္ပါဒ်ဆိုတော့ယခုဖြစ်တဲ့ခန္ဓာပြရည်ပေါ်လာပါဘူးဒီအမျိုးလုံးနဲ့ဆင်းတဲ့ကြိုးတော့မြင်စိကလေးပဲနဲ့နေကြ။မှန်ပါဗျာ။အဲဒါမြင်စိကလေးပေါ်တာနော်။ငါပေါ်တာသူပေါ်တာဟုတ်ပါရဲ့။မှန်ပါဗျာ။အဲဒီလိုသိထားတာခန္ဓာပရိစ္ဆေသမုပ္ပါဒ်သိထားတဲ့အတွေ့တဲ့ငါအစောကြီးပြုတ်။မှန်ပါဗျာ။ပြုတ်ဘူးလား။မှန်ပါဗျာ။ငါအစောကြီးပြုတ်နေတယ်ဆိုတာကျေနပ်ပလား။ကျေနပ်ပါဗျာ။ဒါကဝေနီခန္ဓာဖြစ်တယ်ဆိုတဲ့ကသက္ကုဝိညာဉ်ဖြစ်တယ်ဆိုတဲ့ကနာမခန္ဓာ၄ပါးနဲ့တွဲဖြစ်တယ်။မှန်ပါဗျာ။တပည့်ကြနာမခန္ဓာလေးပါးနဲ့တွဲဖြစ်ရဘူးအဲမြင်လေကလေးဖြစ်တယ်ဆိုတော့မြင်လို့မှတ်တဲ့သင်များမြင်ခံစားဆိုတဲ့ဝေဒနာဟုတ်လားအဲဒီလိုခန္ဓာလေးပါးနဲ့တွဲဖြစ်ရဘူးအေးဒါဖြင့်နာမခန္ဓာလေးပါးဖြစ်နေဒီပြန်ဝေဒနာကဘာနေတော့ဝေဒနာဖြစ်เสียအဲဝေဒနာကပရိစ္ဆေသမုပ္ပါဒ်တရားတဏှာကအကျိုးဖြစ်တဲ့ပရိစ္ဆေသမုပ္ပန္နတရားအဲဒါကသိအကြောင်းပြုရလားအကြောင်းကျိုးပဲလာပြန်တယ်ဆိုတာသဘောကျ။အဲအကြောင်းကျိုးပဲလာပြန်တယ်ဆိုတာသိတော့ဒီမြင်စိတ်ထဲမှာလဲမပါရလား။မပါပါဘူး။မြင်စိတ်ကကြည်ပြူတဲ့တဏှာထဲမှာမပါပါဘူး။အဲတဏှာချုပ်ပြီးဥပါဒံပေါ်လာတော့တဏှာကြောင့်ဥပါဒံဖြစ်တဲ့အထဲမပါရလား။မပါပါဘူး။ဥပါဒံကြောင့်ကံဖြစ်တဲ့အထဲမှာမပါပါဘူး။ဟောဒါဖြင့်ခန္ဓာပရိစ္ဆေသမုပ္ပါဒ်သိမှငါပြုတ်တယ်။မပါပါဘူး။ဘယ်လိုပါလဲ။ဒါအရေးကြီးတယ်ဆိုတာပညာရှိကအရေးကြီးတယ်ဆိုတော့ဘေးကတရားနာတဲ့ပုဂ္ဂိုလ်တွေကဟာပညာရှိကအရေးကြီးပါတယ်ဆွဲသားနဲ့နာရတော်အောင်နားထောင်ပြီးတော်အောင်နေလို့မတော်ဘူးဒါအပေသွားတဲ့ရေဆောင်ကြီးမှန်ပါဗျာရှင်းမလားပါပါလိမ့်ညာအဲဒိဋ္ဌိအပေသွားတဲ့ရေဆောင်ကြီးမှန်ပါဗျာသောတာပန်ဒီချင်းဒိဋ္ဌိခွာရပါဘူးရှင်းမလားကျောင်းကျိုးတွေကိုဒကာဓမ္မတွေဝေဖန်ပြီးဒီကလာပြောလိုက်သဖြင့်ဒကာဓမ္မတို့သိတဲ့အတိုင်းနဲ့ငါပြုတ်ကြပါမြင်တာလည်းငါမဟုတ်လူကျင်တာလည်းမဟုတ်ပါဘူးသဲလန်တာလည်းမဟုတ်ပါဘူးအာထုတ်တာလည်းမဟုတ်ပါဘူးအဲမြင်တာဘူးပါလဲဆိုမြင်စေအဲလူကျင်တာဘူးပါလဲတဏှာသဲလန်တာဘူးပါလဲအာထုတ်တာဘူးပါလဲအဲဒါဖြင့်ခန္ဓာကိုယ်ထဲမှာမြင်တယ်လူကျင်တယ်ဆွဲလန်းတယ်အထုတ်တယ်ဆိုတဲ့အစဉ်တရားမျိုးလုံးဘက်ကတော့လာနေတာအဲလာတိုင်းလာတိုင်းပြစ္ဆုတ်ပံပရိစ္ဆေသမုပ္ပါဒ်ဟာဒါပါပဲအကြောင်းရဲ့အကျိုးတွေကသိဆက်မနေဘူးလားသူကဲသူဆက်နေတာမြင်တော့ပုဂ္ဂိုလ်သတ္တဝါငါသူတစ်ပါးရောသေးတာအဲဒီလိုသိထားတာဒါသူ့အကြောင်းနဲ့သူ့အကျိုးသူ့အကြောင်းနဲ့သူ့အကျိုးဒါကဓမ္မတွေကဒီလိုဝေဖန်သိနေတော့မြင်သွားတော့ဟဲ့လို့ငါဆိုတဲ့သက္ကာရိရှိနှင်းရသေးသလားမနှင်းပါဘူးဘယ်နဲ့ကြောင့်ဒီသက္ကာရိရှိမနှင်းမဲနဲ့သွားပါလိမ့်မလို့လို့နေတဲ့ခါကျတော့ခန္ဓာပရိစ္ဆေသမုပ္ပါဒ်သိလို့ခင်ဗျာရှင်းရှင်းပါဘူးအင်းပါသိရောဓမ္မပါပဲနဲ့ခင်ဗျားတို့ဒိဋ္ဌိဝိသေသပြုတ်လိမ့်မယ်လို့ဘသူကပြောပြောအုံးဒီစီဆုံးမျိုးလို့ပဇတ်တဲ့ရောက်ရင်တဲ့ရောက်ရောက်မသာမဲ့ညာဖုံညာတော့မရဘူးဒါတော့အရင်ဖြုတ်ရသဘောကျဒါကိုအရင်ဖြုတ်ရမယ်ဆိုတော့ကြီးကြီးနက်နက်သဘောကျပါဒါဖြုတ်မဲ့ကြံတော့လေဘာပရိစ္ဆေသမုပ္ပါဒ်နားလဲရကဲဒါဖြင့်ခန္ဓာပရိစ္ဆေသမုပ္ပါဒ်မှာနားမလဲတဲ့ပုဂ္ဂိုလ်တွေတခါကျွယ်ဒိဋ္ဌိကဘယ်နဲ့လဲဒိဋ္ဌိမျိုးပဲနဲ့ခေတ္တပြတ္တအိဋ္ဌရေရှုနေကြမယ်ဆိုလို့ရှိရင်ဒိဋ္ဌိကဝိနည်းမှာဒိဋ္ဌာနုတရားသဘောကျဒိဋ္ဌာနုတရားဆိုတာဒိဋ္ဌိအနုတရားမနဲ့မပယ်သေးဉာဏ်နဲ့မပယ်သေးဘယ်ခါမှဆိုရှိနေတယ်လို့ဆိုတော့ဒီနုတရားကဖြုံမမလားမဖြုံတော့တခါကျသိကြောက်ချင်သောဒါဖြင့်အာဟုတလောက်ခရီးပေါက်ပါမလားလို့မေးလိုက်ဘာနာမလဲလို့ပါလိမ့်ခန္ဓာပရိစ္ဆေသမုပ္ပါဒ်နားမလဲတော့ဘာမပြုတ်တော့ဒိဋ္ဌိမပြုတ်တော့ဘုသစ္စာရောသိသေးရဲ့ဩခက်ပြီခက်ပြီခက်ပြီတရားကျွေခက်ပြီသဘောကျအမတန်လူသေးတယ်ဆိုတာပေါ်လာကြအဲ့ဒါကြောင့်ယနေ့မှဒီတရားပွဲမှာစပိဋကလာတရားဓမ္မတွေဩဒီကစပြီးအလုံးလို့ဟာဒီဟာခွန်ကြီးကစ
စပြီးဒီကလာအလုံးလို့ရမှာပါလားဆိုတာရှင်းရှင်းလင်းလင်းမှတ်ထားကြပါဘုရားသဘောပါကြသေးသေးချာချာမှရောက်လာအင်းဒကာဓမ္မတွေအာနာပါနာအလုပ်ခိုင်းလုတ်တော့လုတ်ပါတဲ့ခဝုပ္ပကလာကူးတော့မယ်ဆိုရင်ဖြင့်ဒါမပါရင်မရပါဘူးဒိဋ္ဌိခွာထားတဲ့နေမရရင်ဘယ်နည်းနဲ့မှမရဘူးဒိဋ္ဌိအပင်ခံမှာပဲရှင်လူရာကဖြစ်တဲ့ဒီမြင်ပါရဲ့သာနဲ့နိဗ္ဗာန်မရတာဘာခွာဘာမခွာလို့ပါလဲရှင်သန္တာဖြစ်တဲ့ဒီမြင်ရဲ့သာနဲ့နိဗ္ဗာန်မရတာဖြစ်ပြမမြင်လို့လားဘယ်နဲ့ကြောင့်မရအဲ့ဒါကြောင့်ဒိဋ္ဌိမခွာရင်ဒဂရမတို့ဝိပဿနာဉာဏ်လုံးများတော့လေခရင်မပေါက်ဘူးဆိုတာသိချာပါသဘောကျဒိဋ္ဌိမခွာရင်ဝိပဿနာမှာခရင်မရောက်ဒိဋ္ဌိမခွာတဲ့အတွက်နိဗ္ဗာန်လည်းသဘောမကျနိဗ္ဗာန်ကိုဘယ်သဘောကျနိုင်မှာမလို့ဒိဋ္ဌိမခွာလို့ရှင်နိဗ္ဗာန်ကိုဘလောက်ပဲပညာရှိတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ဒိဋ္ဌိခွာနေနေဒီကိုသူသဘောမကျလို့ရှင်ဖြင့်အဲနိဗ္ဗာန်ဆိုတာဘယ်နည်းမျှသဘောမကျဘူး။ဘာကြောင့်လဲဒိဋ္ဌိမြေရောတော့နိဗ္ဗာန်နံဘူး။ဘောဓဘာရီမရမယ်နိဗ္ဗာန်ကဒိဋ္ဌိချုပ်မှနိဗ္ဗာန်ရမယ်ဆိုတော့ဒိဋ္ဌိမချုပ်ဘဲနဲ့တရားထုတ်နေတယ်ဒိဋ္ဌိကိုမခွာရဘူးဆိုရင်ဖြင့်ဒိဋ္ဌိမချုပ်လို့နိဗ္ဗာန်ကိုသဘောကျပါ။အဲဒါကြောင့်ဒကာကျွယ်ကလျာဏမိတ်တာဆရာတော်သမားကောင်းတွေအလွန်ရေးကြည့်တော့တယ်ဆိုတာပေါ်လာသေးဘူး။ရှင်းကြပြီ။တိုင်းလာဖြင့်တကားချီထားတဲ့တိုင်းခန္ဓာပရိစ္ဆေသမုပ္ပါမသိရင်ဘာမပြုတ်သရုံဟာဒိဋ္ဌိမပြုတ်ဘူးနော်တိုင်းလာဖြင့်ခန္ဓာပရိစ္ဆေသမုပ္ပါသိသွားပြန်တော့အဲဒိဋ္ဌိပြုတ်သွားလို့ရှိရင်ပထမတဲ့နံပါတ်အောင်မြင်ပြီဒိဋ္ဌိပြုတ်ပြီးတော့ခန္ဓာပရိစ္ဆေသမုပ္ပါသိရောသိတော့ဒီပရိစ္ဆေသမုပ္ပါကြည့်ရဘာသစ္စာတော့သိဖို့အရေးကြီးသေးမကြည့်ဘူးလားလေရာဓမ္မရေဘုန်းကြီးများပြန်မှန်းခံတော့ခမရတို့ညာအိတ်ထဲရောက်ကြပါစေဆိုတာကိုလည်းစေနာကောင်းထားပါလေ။ညီညာအိတ်ထဲမရောက်ပါခမရတို့မှရှိတဲ့ညာနေဥသောအိတ်ထဲမှာမရောက်ပါအလွန်ဆိုးရင်ပါလေ။ညာအိတ်ထဲမှာမှဒိဋ္ဌိခွာနေနေသည်ဆိုတဲ့သမာဓိဒိဋ္ဌိမရောက်လို့ရှင်ခမရတို့ညာအိတ်ထဲမှာခမရတို့ဟရိယဝုစုဆိုတဲ့အထဲမှာပြန်ဒိဋ္ဌိအမြဲကိမ့်နေတယ်။ယခုပြောတဲ့ညာရမှာဝန်းထဲမှာအမေဝိပါလက်ထရိုးရဆွဲလာတဲ့ဒိဋ္ဌိကပြုတ်ဖြစ်သွားမှာ။မှန်ပါဗျာ။မျက်မှန်ပြုတ်เสียအကြောင်းကိုမရှိပါဘူးဆိုတာသိချာမှတ်ပါ။မှန်ပါဗျာ။ရှင်းပြီနော်။မှန်ပါဗျာ။ကောင်းပြီ။ဒါဖြင့်ဟောဒီမြင်းလေးကလေးချုပ်သွားတော့မြင်းလေးကလေးချုပ်သွားတော့ကိုဟာကနေရတာဘယ်နဲ့ဆိုကြပါ။မှန်ပါဗျာ။အော်မြင်းလေးချုပ်ပြီးမှဝေဒနာဖြစ်တာဆိုတော့မြင်းလေးကဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်ဘာသစ္စာ။မှန်ပါဗျာ။ဒါကြ။မှန်ပါဗျာ။အဲဒီဝေဒနာရကောရှင်းလဲဖြစ်တယ်အဲဖြစ်ပြပါသစ္စာဩော်ဒါပြန်ပရိစ္ဆေသမုပ္ပါမှာကနာကလည်းဖြစ်လဲဖြစ်ပြလဲပြဘာသစ္စာဥပါဒံကလည်းဖြစ်လဲဖြစ်ပြလဲပြဘာသစ္စာအဲကံကလည်းဖြစ်လဲဖြစ်ပြလဲပြဒုက္ခပါပါအဲဇတိကရာမရဏတွေကလည်းဖြစ်လဲဖြစ်ပြလဲပြပေါ့ဗျာဒါပြန်ဒီတန်ကြီးဗာရမရိမလို့မဲလို့ရှင်အဲဒါဖြင့်ဒိဋ္ဌိပြုတ်ပြီးတော့မှပရိစ္ဆေသမုပ္ပါဒ်သိတယ်ခန္ဓာပရိစ္ဆေသမုပ္ပါဒ်သိခန္ဓာပရိစ္ဆေသမုပ္ပါဒ်သိပုံကလည်းရိုးရိုးသိမဟုတ်ဘူး။အော်ဒုက္ခတန်ကြီးပါကလားမသိကြဘူးသိပါဘူး။အဲ့တော့အဲ့ဒီလိုခန္ဓာပရိစ္ဆေသမုပ္ပါဒ်ဒိဋ္ဌိခွာပြီးမှအော်ဖြစ်တာရောပြက်တာရောဒုက္ခသစ္စာပါလားလို့ဓမ္မနုပ္ပါဒ်နဲ့ရှုချက်။ဒါဖြင့်ဘာသာလာလဲဖြစ်ဖြစ်ရှိမြင်စိတ်လာလဲဖြစ်ဖြစ်ရှိအဲဝေဒနာလာလဲဖြစ်ဖြစ်ရှိတဏှာလာလဲဖြစ်ဖြစ်ရှိဥပါဒံလာလဲဖြစ်ဖြစ်ရှိအဲကံလာရင်ဖြစ်ဖြစ်ရှိအဲဖြစ်တဲ့ကဘာသစ္စာဖြစ်ဖြစ်ရှိအဲရှုတာရဖြစ်ဖြစ်ရှိအဲမဂ္ဂသစ္စာဆိုတော့မက်ပေါ်ခြင်းမြန်တော့လေခန္ဓာပရိစ္ဆေသမုပ္ပါဒ်ကြီးဒုက္ခသစ္စာသိမှမဉဏ်ကပေါ်ဖြစ်ဖြစ်ရှိနမောယပေါ်နိုင်မလားဖြစ်ဖြစ်ရှိဩတရားသစ္စာတရားကျွဲတို့ပရိစ္ဆေသမုပ္ပါဒ်မသိဘဲနဲ့ဒုက္ခသစ္စာကြီးလည်းရှင်းနိုင်ပါ့။ဒါရင်ဒိဋ္ဌိကွာခြင်းပရိစ္ဆေသမုပ္ပါဒ်နားလည်ရမယ်။ပရိစ္ဆေသမုပ္ပါဒ်နားလည်ဖို့ဖြစ်ချုပ်ကိုနားလည်ရှိတော်မှာလေတဲ့။တရားဓမ္မတို့ပွားများတဲ့ဝိပဿနာအသည့်ဒိဋ္ဌိကွာပြီးသားဖြစ်။မှန်ပါဗျာ။ဒိဋ္ဌိကွာတဲ့သစ္စာဉာဏ်နဲ့ရှုပြီးသားဖြစ်ပြီးဒီကလာနေတယ်။
သဘောပါကြဒါဖြင့်ဒကာရွယ်ဒီရေးမကြည့်လားကြည့်ပါဘူးကြည့်တယ်တဲ့ဒီလိုဒကာဓမ္မတွေလေးလေးစားစားမလိုက်စားတော့ပါဘူးဆိုလို့ရှိရင်ဖြင့်ဖြစ်ပြရှုညာတော့လည်းဒိဋ္ဌိမကွာဘူးမကွာပါဘူးဗျာသစ္စာလည်းမသိလို့ကွာပါမကွာပါဘူးဗျာဒါဖြင့်ဒိဋ္ဌိတန်ခါနဲ့ဖြစ်ဖြစ်ရှုခဲ့တော့မဉ္ဇဉ်ဖုံညာမရနိုင်သဘောပါကြဒိဋ္ဌိတန်ခါနဲ့ဖြစ်ဖြစ်ရှုနေမဉ္ဇဉ်ဖုံညာမရနိုင်ဘူးဆိုတော့ပေါ်လာကြရှင်နုရာတို့ရှင်နုရာတို့ရှင်သန္ဓတို့ရှင်ယမကတို့ဒိဋ္ဌိတန်ခါနဲ့လုံနေတဲ့ပုဂ္ဂိုလ်တွေရာကိုမရဘူးရကြရဲ့မရပါဘူးခိုင်းတာဖြင့်ခန္ဓာပရိစ္ဆေသမုပ္ပါဒိတော့ဘာကွာသွားလဲခန္ဓာပရိစ္ဆေသမုပ္ပါဒိအကြောင်းပြလို့အကျိုးဖြစ်တယ်အကြောင်းချုပ်လို့အကျိုးချုပ်တယ်လို့သိလိုက်တဲ့အခါကျတော့ဖြင့်တခါတည်းသစ္စာဉာဏ်ရောက်မလာဘူးသစ္စာသိတဲ့မဉာဏ်ကရောက်မလာဘူးအော်ဒိဋ္ဌိကွာလို့ရောက်တဲ့ဉာဏ်ဒိဋ္ဌိမကွာရင်ဒီဉာဏ်မရနိုင်ဘူးဆိုတော့ပေါ်လာကြခိုင်းတာဖြင့်ဒီဉာဏ်ရတော့မှဒီဉာဏ်ရတော့မှဒီဉာဏ်ကျိုးစားပြီးဖြစ်ပြရဒုက္ခသစ္စာပဲဝိညာဉ်လေးလည်းဖြစ်ပြဒုက္ခသစ္စာပဲတဏှာလည်းဖြစ်ပြဒုက္ခသစ္စာပဲဒိဉ္ဉံဒေါသလေးလည်းဖြစ်ပြဒုက္ခသစ္စာပဲမောဟလေးလည်းဟုတ်ဒုက္ခသစ္စာအကုန်ဒုက္ခသစ္စာကြီးပဲဆိုပြီးတော့ဘုရားသခင်ကိုရမကြီးကလည်းဒီပရိစ္ဆေသမုပ္ပါခန္ဓာပရိစ္ဆေသမုပ္ပါအဆုံးမှာဒုက္ခခန္ဓာသာဒုက္ခအစုကြီးกว่าမဟုတ်ဘူးလားဟုတ်ပါဘူးဒုက္ခအစုကြီးกว่าတော့ဒီတဲ့ဒုက္ခမပါဘူးกว่าလို့မဟုတ်ဘူးလားဟုတ်ပါဘူးဒုက္ခသစ္စာကြီးပဲလို့ဟောတော့တွတ်ဖြစ်ပြပါသစ္စာဒုက္ခပါပါအဲသိတာကမှန်ပါပါအဲဖြစ်ပြကသိတာကမှန်ပါပါအဲဒီမှာဒကာဓမ္မတို့ပရိစ္ဆေသမုပ္ပါအကြောင်းကျိုးသိသွားပြန်တော့လေအဲဖြစ်တာလည်းဒုက္ခသစ္စာပြတ်တာလည်းဒုက္ခသစ္စာလို့ဒကာဓမ္မတွေကသိသွားတော့နောက်ဘဝလိုချင်တဲ့တဏှာသိမလားမသိဘူးလားဘာကြောင့်တော့နောက်လာလေဒီဖြစ်ပြဒုက္ခသစ္စာပဲလာပါပဲနောက်လာရင်လည်းဖြစ်ပြဒုက္ခသစ္စာမှာတပါးတခြားလာရရှိသေးရဲ့အဲ့ဒါကြောင့်ဂါရင်ဒီဖြစ်ပြဒုက္ခသစ္စာကြီးယခုဖြစ်ပြဒုက္ခသစ္စာကြီးကိုဖြင့်မြင်တိုင်းမြင်တိုင်းရှုတိုင်းရှုတိုင်းလိုချင်သေးရဲ့မလိုချင်တဲ့မညာဝိရာဂောဆိုတာဒါပါပဲမလိုချင်တဲ့မဉ္ဇဉ်ဝိရာဂဉဏ်ပေါ်လာတော့ရှားဆိုကိုရှုနေတဲ့ဒုက္ခသစ္စာတွေဘာဖြစ်သွားလဲ။အဲချုပ်သွားတဲ့ခါကျတော့ဒုက္ခချုပ်တာဘာသစ္စာ။အဲချုပ်သွားပြီလို့သိတာကအင်းတကယ်ပျောက်ပြက်ပြီးချုပ်သွားတာတွေကတော့ဖြစ်ဒုက္ခသစ္စာ။ချုပ်သွားတဲ့ချုပ်သွားတော့ဘာမှဒီနေရာဒုက္ခတွေမတွေ့ဘဲနဲ့နေတာကနိရောဓသစ္စာ။သဘောကြ။အဲနိရောဓနဲ့မဲ့ကကြားမနေဘူးလား။အဲကြားနေတော့ဒကာဓမ္မတွေကစဉ်းစားလိုက်ပါဦးနဲ့။အဲယခုခန္ဓာထဲမှာရှိတဲ့ဒုက္ခအစဉ်တန်းကြီးဖြင့်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကြီးဖြင့်ချုပ်ပျောက်သွားပြီ။ခန္ဓာကိုပျောက်သွား။ခန္ဓာပရိစ္ဆေသမုပ္ပါဒ်ကြီးပျောက်ပါတယ်ဆိုတဲ့ကွာခန္ဓာကြောင်းပါလား။ခန္ဓာဆိုတာပရိစ္ဆေသမုပ္ပါဒ်အကြောင်းကျိုးတွေခဏခဏဆက်တာကိုဆိုတာကိုဗျ။ခန္ဓာကံတရာကြီးချုပ်မတော်ဘူးလား။အဲထုတ်သွားတဲ့ခါကျတော့ခန္ဓာသံသရာထုတ်တာလားတဲ့ဒုက္ခသစ္စာတွေဆိုတာတွေထုတ်တာလားဟောခန္ဓာကိုယ်ကခန္ဓာသံသရာကဒုက္ခသစ္စာကိုအဲ့ဒီဒုက္ခသစ္စာတွေကထုတ်သွားတော့ဟိုတဲ့ခန္ဓာရှိရနဲ့ခန္ဓာကတော့ရှိရဗညာနဲ့မှထုတ်သွားခန္ဓာကတော့ညံထဲမှာအဲညံထဲမှာချုပ်သွားတော့ဩခန္ဓာရှိရနဲ့ညံထဲမှာချုပ်သွားသောကြောင့်အခုချုပ်သွားတာလေဟာအင်းခန္ဓာရှိရနဲ့ချုပ်သွားသောကြောင့်သောပါရိသေသနိဗ္ဗာန်နောက်ကြတော့ဒကာရမလေးကတန်းရတယ်ဆိုကြပါစို့ဥပမာပဲဒီတိုင်းချုပ်သွားလို့ဒိဋ္ဌိတွေပြုတ်ပြီးဒကာလာသွားလို့မလေးကရသွားတော့နောက်ပရိသေမလာတာကလည်းအနုပါရိသေသနိဗ္ဗာန်နောက်ပရိသေမလာတာကဒါပြောအခုချုပ်သွားတဲ့နိဗ္ဗာန်မှမရဘဲနဲ့ဟိုးပြေမရမယ်နိဗ္ဗာန်ကြီးကရနိုင်မှာမရပါဘူး။ဒါကြောင့်ဘုရားသခင်ကိုရမေကြီးဒီဘောဓိပင်နဲ့ရွှေပြင်ပေါ်မှာပဲခန္ဓာချုပ်ငြိမ်းရုပ်သိမ်းတဲ့နိဗ္ဗာန်ကြီးကိုယ်ပိုင်ရသွားချင်တယ်။မရဘူးလား။မရပါဘူး။သူပရိစ္ဆေသမုပ္ပါသူရှုလိုက်တယ်။ဘုရုပရိစ္ဆေသမုပ္ပါရှုတာပါ။အဲသူခန္ဓာကြီးတစ်ခုပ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 ြီးအကြောင်းမျိုးတွေဆက်နေတာအကြောင်းဒုက္ခအကျိုးဒုက္ခဒုက္ခမေဝဥပ္ပဇ္ဇမန္နဥပ္ပဇ္ဇိဒုက္ခနိယုဇ္ဇမန္နနိယုဇ္ဇိငါကန္နာတစ်ခုလုံးမှာဒုက္ခဖြစ်ဒုက္ခချုပ်နေတာမှတပါးဘာမှမရှိတော့ဘူးဆိုတော့
ညာငါရောက်ပြီးတဲ့ကလာသွားတော့လွေခြင်းတရားရခြင်းတရားဒုက္ခသစ္စာကြီးပဲဆိုပြီးဒုက္ခကိုအကြောင်းလဲဒုက္ခအကျိုးလဲဒုက္ခလို့ပိုင်ပိုင်နေနေသိသွားတဲ့တွေ့တဲ့ဘောဓိပင်နဲ့ရွှေပင်နဲ့မောမှာပထမမယ်စရမရဘူးသဘောပါကြဒါရင်ဘုန်းကြီးတို့ဓမ္မတွေယနေ့တရားကြီးပြောတဲ့နေ့ဖြစ်နေတယ်အစေရကတ္တဝတ္တမထည့်နိုင်ဘူးနိုင်ရှိလို့နော်ကဲဝိပဿနာရှုတော့မယ်ဆိုလို့ရှိရင်ခန္ဓာပရိစ္ဆေသမုပ္ပါကိုကြည့်ပြီးဒီကရဒါပရိစ္ဆေသမုပ္ပါအကြောင်းကျိုးတွေတယ်ငါကိုငါဟာလုံးဝမပါဘူးဆိုပြီးရှုပါရှုလိုက်တဲ့အခါကျတော့ပရိစ္ဆေသမုပ္ပါတစ်ခုလုံးကလည်းဘုရားကသေချာဟောจิตตุญญานเนี่ยมาแล้วผิดทุกข์เจตุกข์มาแล้วบามาไม่ใช่ผู้สุดะผิดแต่ทุกข์กิสสานี้ก็เพียงๆชุบไปบ่าเพียงๆชุบแล้วทุกข์กิสสานี้ยถาคุตญาณบ่ยาดีทุกข์กิสสานี้ม้องเห็นดีทุกข์กิสสานี้ชุบยิ้มมาแต่ในระกาเตยเปี่ยวถั่วตัวเลยเปี่ยวกว่าล่ะไม่ชื่อหรอกผู้รู้ติได้ญาณปัญญาคงฉะนั้นนี้ทั้งอาทุเดชิခန္ဓာပရိစ္ဆေသမုပ္ပါပေါ်၌ပရိစ္ဆေသမုပ္ပါပေါ်၌အကြောင်းနဲ့အကျိုးဖြစ်တဲ့ဒီအကုန်သာရှုလိုက်လို့ရှင်ဒိဋ္ဌိကွာရှုတာပဲဒီလိုဆိုလို့ရှင်ဖြင့်တဲ့ဉာဏ်နဲ့အထုမနဲ့မရပါဘူးမနဲ့အထုဉာဏ်နဲ့ရပါလိမ့်မယ်လို့သေသေးချာချာဝရိယသာကုမာရသုံးပါဟောတာရှင်းကြ gain ဒီတိုင်းအလုပ်လုပ်ကြပါတဲ့ယနေ့ဒီရင်တော်ကြသူ